မိဘပြည်သူညီကိုမောင်နှမများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ The Sunflower Channel လေးမှာကြိုဆိုပါရစေ Channel လေးကို Like and Subscribe လေးလုပ်ပြီး Support ပေးသွားဖို့တောင်းဆိုပါရစေခင်ဗျာကျွန်တော်ကတော့စာအုပ်ဖတ်ပြမဲ့ Adlib ပဲဖြစ်ပါတယ်ဒီကနေ့ကျွန်တော်ဖတ်ပြပေးသွားမှာကတော့ဆရာကြီးတော်ရေးသားထားတဲ့ Iodine ကိုကိုကြီးဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်တေးသူကိုတည်တယ်တက်တဲ့အချိန်မှာရှိဘာကြောင့်တက်လဲတည်လူတက်တရခံကိုတည်တယ်ဒါပေမဲ့ तू မပြောနိုင်ဘူးဆိုကြတဲ့ကလူတက်တရခံဟာဘာသူဖြစ်မလဲ Iodine ကိုကိုကြီးနဲ့ Philosophy မောင်ပါစီယခုမှုတွင်လူတက်တရခံအဖြစ်ဆွဲချက်တင်ထားသူဦးထွားကြီးဤသားမောင်ဘိုကြီးသည်လူတက်မှုတွင်မျက်မြင်တက်တဲ့အနေဖြင့်၎င်းအတိတက်တဲ့များဖြင့်၎င်းမိတို့မြဆွဲချက်တင်ရန်မရှိသဖြင့်ဤလူတက်မှုနှင့်မိတို့မြမတက်ဆိုင်ကြောင်းဤယုံတော်မှဆုံးဖြတ်ရပေမည်တို့ဖြစ်၍ဤလူတက်မှုနှင့်ဆွဲချက်တင်ခံထားရသောဦးထွားဤသားမောင်ဘိုကြီးအားလူတက်မှုနှင့်မိတို့မြမတက်ဆိုင်၍အမှုမှကွင်းလုံးကျွတ်လွတ်ရပေမည်ထို့ကြောင့်နောက်ဆုံးအနေဖြင့်ဤလူတက်မှုအတွက်မျက်မြင်တက်တဲ့များရှိပါသလားမိတို့မြမလှုပ်အတိတက်တဲ့များရှိပါသလားရှိတဲ့ပပအကုန်သိတဲ့တရားရုံးတောင်းမှအတန်တစ်ခုကြောင့်တယုံလုံးရှိလူအလုံးလှုပ်လို့ရွရွဖြစ်သွားကြ၏ကဲသိတယ်ဆိုရင်အစ်စ်ခံရရုံးတော်ရှိကြွပါအသားညညိုသပင်လင်းခွေခွေနှင့်လူလုံးလူဖန်ကောင်းကောင်းအသက်30ခန့်လူရွယ်တူရုံးရှိသို့တလန်းချင်းထွက်လာပြီးတရားသူကြီးရှိတက်တဲ့အစ်စ်ခံသည့်ခုံတွင်အင်းရရစွာဝင်ထိုင်လိုက်၏တရားသူကြီးမှထိုသူကိုအသေးချာစိုက်ကြည့်ပြီးယခုလူတက်မှုဖြစ်တဲ့အကြောင်းကိုမောင်ရင်အကုန်သိရနော်တရားသူကြီး၏အမေကိုလူရွယ်မှမဆိုင်မတော့ပင်သိတယ်ပပအကုန်သိတယ်အသက်ခံရတဲ့ငွေတိုးချီးစားတဲ့တရုတ်မတော်နုကိုရောသိသလားလူရွယ်မှမဆိုင်မတော့ပင်သိတယ်ပပအကုန်သိတယ်ဒါဆိုသူတက်ခံရတဲ့အချိန်မှရောမောင်ရင်ရှိတယ်ပေါ့ရှိတယ်ပပအကုန်သိတယ်ဒါဆိုတရုတ်မတော်နုအသက်ခံရတာကိုမောင်ရင်ကောင်းကောင်းမြင်လိုက်တာပေါ့မြင်နဲ့ပပအကုန်သိတယ်ထိုသူ၏စကားကိုတရားသူကြီးမှအတက်တရောဖြင့်ဒါဖြင့်တရားခံဟာဘသူလဲတရားသူကြီးအမေကိုထိုသူမှရုတ်တရက်မဖြေသေးပဲစဉ်းစားနေ၏အတန်ကြာမှဒါအခုပြောလို့မဖြစ်သေးဘူးဟာဟဲထိုသူ၏စကားကြောင့်တရားသူကြီးပါဝင်ကြားနာနေကြသောပိဋကတ်များပါအာမေနိတ်တန်များစူညံသွားလောက်အောင်အံ့အားသင့်သွားကြရလေသည်ပြီးနောက်တရားသူကြီး၏မျက်နှာကြီးနီမြန်းသွားပြီးဒါဆိုဘယ်တော့ပြောမလဲတရားသူကြီးအမေကိုထိုသူမှရုတ်တရက်အဖြေမပေးသေးပဲစဉ်းစားပြီးရှစ်ရမန်ကြီးတစ်ပတ်ထဲမှပြောမယ်တရားသူကြီးသာဆက်ဆက်ရအောင်လာခဲ့ပါဘာကြောင့်ဆိုပပအကုန်သိနေတယ်လေထိုသူဤစကားကိုအံ့အားသင့်သွားကြပြီအလိုဘလို့လူပါလေအေးလေတရားသူကြီးကိုသူကပြန်ချင်းရတယ်လို့ဒီလူတက်တဲ့ရခံကိုတကယ်ရောသိလို့လားအေးလေလူပုံကဦးကြောင်ကြောင်နဲ့စသည်ဖြင့်စူညံသွားလေ၏တရားသူကြီးဤတူထုတန်ကြောင့်အားလုံးပြန်ငြိမ်သွားကြပြန်သည်မင်းလူတက်တဲ့ရခံကိုတကယ်သိတယ်နော်လူရွယ်မှမဆိုင်မတော့ပင်သိတယ်ပပအကုန်သိတယ်ရှစ်ရမန်ကြီးတစ်ပတ်မှာမင်းလာပြီးလူတက်တဲ့ရခံကိုပြောပြရမယ်နော်ပြောမယ်ပပအကုန်သိတယ်ကဲဒါဆိုရင်မောင်ရင်ရှစ်ရမန်ကြီးတစ်ပတ်မှာမပြတ်မကွက်လာရောက်စစ်ခံပါတရားသူကြီးစကားကိုလူရွယ်မှလည်းအားကြမခံတရားသူကြီးလည်းမပြတ်မကွက်ဆက်ဆက်လာခဲ့ပါထိုသူဤစကားကြောင့်တရားရုံးတစ်ခုလုံးတအုံအုံနှင့်ပွဲကျသွားလေသည်တရားသူကြီးဤတူထုတန်ကြောင့်အားလုံးပြန်လည်ငြိမ်သက်သွားကြလေသည်ကဲဒါဆိုရင်မောင်ရင်သွားလို့ရပြီအော်ဒါနဲ့မောင်ရဲ့နာမည်ကတရားသူကြီးအမေကိုလူရွယ်မှတလုံးချင်းပြန်ဖြေလိုက်သည် Philosophy မောင်ပါစီ
philosophy မောင်ပါစီသည်လက်ဖက်ရည်တစ်ကြိုက်ကိုတရှိုက်မတ်မတ်မောတောက်လိုက်ပြီးခွက်ကိုစပွဲပေါ်သို့ပြန်ချလိုက်သည်သူ့နဘေးမှလူများကသူ့ကိုတန်းတအောကြည့်ရင်တဦးမှ philosophy ဆိုတာဘာအဓိပ္ပာယ်လဲ philosophy မောင်ပါစီသည်သူ၏အမေးကိုမဖြေသေးဘဲလက်ဖက်ရည်တစ်ကြိုက်ကိုတရှိုက်မတ်မတ်ထပ်မော့တောက်လိုက်လေသည်ပြီးမှ philosophy ဆိုတဲ့အဓိပ္ပာယ်ကိုသိကျင်သလားအားလုံးကောင်းကြကြသည် philosophy မောင်ပါစီမှထိုသူအားလုံးကိုမိမ့်မိန်ကြီးပြုံးကြည့်ပြီးခမည်းမှာကြွေစီပါလားမေးသောသူမှာသူ၏အိတ်ကပ်ကိုကြပြားကြနှိုက်ဆန်းပြီးပါပါတယ်ဒီမှာမူးစိတ်တစ်စိတ်ပါစီမှထိုသူကိုပြုံးကြည့်ရင်ခမည်း philosophy ရဲ့အဓိပ္ပာယ်ကိုသိကျင်တယ်နော်ထိုသူမှအလင်းစလို့ခေါင်းညိတ်ပြလိုက်ပြီးဟုတ်ကဲ့သိကျင်ပါတယ်ပါစီမှပြုံးတုံးတုံးနှင့်ခေါင်းညိတ်ရင်ဒါဆိုကောင်းပြီခမည်းရဲ့အကျွေးစေးလေးကိုအပေါ်ကိုမြှောက်တင်လိုက်ပါစီမှပြောသည့်အတိုင်းထိုသူမှာမူးစိတ်လေးကိုအပေါ်သို့မြှောက်တင်လိုက်သည်အကျွေးစေးလေးမြေပေါ်မကျခင်ပါစီမှလမ်းခုလက်မှဖြတ်၍ဖမ်းပြီးသူ၏ဘေးမှသူ၏တပည့်လေးမြရ၏လက်ထဲကိုမူးစိတ်လေးထိုးပေးလိုက်၏တော့စီကရက်ဘူးသွားဝယ်ခဲ့ကိုရာမင်းယူလိုက်သူ၏စကားကြောင့်ကြံသူအားလုံးမျက်လုံးပြူးသွားပြီးဟဲ့လူဘာလို့တာလဲအဲ့ဒါကျုပ်ပစံဗျထိုသူ၏စကားကိုပါစီမှအေးဆေးစွာပင်ခမည်း philosophy အကြောင်းသိကျင်နေဆိုဟုတ်တယ်လေဗျာဒါပေမဲ့ကျုပ်ပစံကအေးအဲ့ဒါ philosophy ပဲလူတယောက်ရဲ့စိတ်ခံစားမှုကိုပျော်အောင်ရွှင်အောင်စိတ်ညစ်အောင်မုန်းတီးအောင်လှည့်စားနိုင်တာ philosophy ပဲပါစီ၏စကားကြောင့်ထိုသူငိုင်သွား၏philosophy ဆိုတာလူတယောက်စိတ်ကိုခံစားတတ်ရတယ်ခင်ဗျားစဉ်းစားကြည့်စမ်းခင်ဗျားခေါင်းပန်းခံနေတော့ကျုပ်စိတ်ထဲမှာဘလို့ရှိနေမလဲဆိုတာထိုသူခေါင်းခါ၏ပါစီမှထိုသူကိုမခိုးမခန့်ကြည့်ပြီးအေးအဲ့ဒါကြောင့်ပြောတာအသေးချာစဉ်းစားကြည့် philosophy ရဲ့ဒုတိယအဆင့်ကိုတရေးရေးမြင်လာလိမ့်မယ်ကဲကျုပ်သွားပြီခင်ဗျားအဲ့ဒါလေးစဉ်းစားထားနောက်ကြုံရင်စစ်မှာနော်ခုဆို၍သူဤတပည့်ကလေးမြရနှင့်အတူထသွားလေတော့သည်မှတ်ချက်မြရမှာတောက်ကြကောင်းကောင်းဤတပည့်ကောင်းလည်းဖြစ်ဖူးသေး၏မြရသည်ဆရာစုံ၌တပည့်ခံပြီးနောင်တစ်ချိန်၌အလွန်မှန်သည့်အတက်ဟောเสียphilosophy မောင်မြရဖြစ်လာသည် philosophy တို့ထသွားပြီးထိုသူမှာအလေးနဲ့စဉ်းစားကြံရစ်ခဲ့သည် philosophy ရဲ့ပထမအဆင့် message ယူပြီး secret ဝယ်တောက်တယ် philosophy ရဲ့ဒုတိယအဆင့်ထိုသူသည်အသေးချာစဉ်းစားသည်ပြီးမှဇပွဲဝိုင်းသို့ဝှေ့ကြည့်လိုက်ပြီးဟာခု၍အာမင်နှိတ်တန်ထွက်သွားပြီးလက်ဖက်ရည်ဖို့လည်းမရှင်းသွားဘူးဟုအန်အောကြီးရေရွရင်းသူ၏နှစ်ဖူးကိုလက်ဝါးနှင့်ရိုက်ပြီးတေးပါပြီ philosophy မောင်ပါစီရဲ့ဟုရေရွလိုက်ပြန်လေသည်တရားရုံးတစ်ခုလုံးငြိမ်သက်သွားသည်ရန်ကုန်တိုင်းကြောင်မြောင်းမြို့နယ်တွင်အသက်ခံရတဲ့ဒေါ်နုအမှုအတွက်မျက်မြင်သက်သေအတိသက်သေဖြစ်အစစ်ခံမိ philosophy မောင်ပါစီအစစ်ခံရန်ရုံးတော်သို့ကြွပါ philosophy မောင်ပါစီအင်ဒရီရစွာလှမ်းလာပြီးသက်သေအစစ်ခံသည့်ခုံသို့ဝင်ထိုင်လိုက်သည်တရားသူကြီးကအသေးချာစိုက်ကြည့်ပြီးယခုအသက်ခံရတဲ့ငွေတိုးချေးစားသူတရုတ်မကြီးတော်နုကိုမောင်ရင်သိတယ်နော် philosophy မောင်ပါစီမှာမဆိုင်မတွသိတယ်ပပအကုန်သိတယ်အသက်ခံရတဲ့အချိန်မှာလဲမောင်ရင်ရှိတယ်နော်ရှိတယ်ပပအကုန်သိတယ်ဒါဖြစ်တတ်တဲ့လူကိုမောင်ရင်ကောင်းကောင်းမြင်လိုက်မှာပေါ့မြင်တယ်ပပအကုန်သိတယ်ဒါဖြစ်လူတက်တရခံဟာဘာလို့လဲသိတယ်ဒါပေမဲ့ပပအခုမပြောဘူးဟာဟမ်အလိုဘလို့ဖြစ်တာလဲသူဤစကားကြောင့်တရားသူကြီးပါဝင်မျော်လင့်တကြီးနဲ့စိတ်ဝင်စားကြားနာနေကြသောပိဋကအားလုံးအံ့အားသင့်သွားကြလေသည်တရားသူကြီးမှရုံးငိမ်သက်စေရန်သူကိုခက်တန်းတန်းထုတ်ပြီး
ဒါဆိုဘယ်တော့ပြောမလဲတရားသူကြီးအမေကိုဖီလိုဆိုဖီမောင်ပါစီမှအတန်ကြာစဉ်းစားပြီးရှစ်ရမန်ကြီးတစ်ပတ်မှပြောမယ်တရားသူကြီးသာဆက်လာခဲ့ခုဆိုလိုက်ရာတရုံးလုံးစူပွက်သွားလေသည်ထိတ်ကောင်ပြီးခဲ့တဲ့အပတ်တုန်းကလည်းဒီလိုပဲဟုတ်တယ်ဒီကောင်လာပြီးနှောက်ယှက်နေတာသိရင်ပြောလိုက်ပေါ့မသိလို့ဖြစ်မှာပေါ့ဟုတ်တယ်ရုပ်ကူကဦးလဲလဲနဲ့စသည်ဖြင့်စူညံနေစဉ်တရားသူကြီး၏တူထုတန်ကြောင့်တရားရုံးတစ်ခုလုံးငြိမ်သက်သွားပြန်လေသည်မောင်ရင်တရားရုံးလာပြီးနှောက်ယှက်နေရလားတရားသူကြီးအမေကိုမောင်ပါစီမှအလိုဗျာတရားရုံးလာပြီးနှောက်ယှက်နေအောင်ကျုပ်ကရှစ်နေပွဲစားမှမဟုတ်တာဖီလိုဆိုဖီမောင်ပါစီအဖြေစကားကြောင့်တရားရုံးရှစ်နေ၏မျက်နှာမှာကွန်းသွေးဆွန်းတလို့ဂျဲကနေဖြစ်သွားပြီးတရားသူကြီးမင်းခမရအသက်ခံရသူတရုတ်မကြီးတော်နုရဲ့အမှုအတွက်တက်တဲ့အစ်စ်ခံရန်ရောက်လာသူဖီလိုဆိုဖီမောင်ပါစီဆိုသူမှာဘာမှလည်းအစ်စ်မခံပဲတရားရုံးကိုမထီမဲ့မြင်ပြုခြင်းအတွက်ပြင်းပြင်းထန်ထန်ရေးယူတင်ပါတယ်တရားရုံးရှင်းနေ၏စကားကြောင့်တရုံးလုံးမှာလှုပ်လှုပ်ရွရွဖြစ်ကုန်ပြီးဟုတ်တယ်မှန်တယ်ဒီလိုလူမျိုးပြက်ပြက်တတ်ဆုံးမတဲ့နဲ့မဆိုင်မဲဝင်ရှုပ်တဲ့ကောင်ထိတာပဲကောင်းတယ်စသည်ဖြင့်စူညံသွားကြပြန်လေသည်ရှင်းနေရဲ့လျှောက်လဲချက်ဟာတင့်တော်ပါပြီတဲ့ဒါကြောင့်နောက်ဤကဲ့သို့တရားရုံးကိုလာရောက်မထီမဲ့မြင်ပြုသူမရှိရအောင်စံနမူနာပြအနေဖြင့်ဖီလိုဆိုဖီမောင်ပါစီအားထောင်နဲ့15ရက်ကြာခံစေရန်ဤရုံးတော်မှအမိန့်ချမှတ်လိုက်တယ်တရားသူကြီးဤစကားဆုံးသည့်နှင့်ဖီလိုဆိုဖီမောင်ပါစီဤမျက်နှာမှာချက်ချင်းညှိုးလျော်သွား၏တရားရုံးသို့လာရောက်ကြားနာကြသောပြည်သက်များကတော့ဝမ်းသာအားရဖြင့်ဒါလုံးတင်တယ်ဒီကောင်မျိုးထိတင်တယ်ဟုတ်တယ်ဒီလောက်ရှုပ်တဲ့ကောင်စသည်ဖြင့်စူညံနေစဉ်ဖီလိုဆိုဖီမောင်ပါစီမှာညှိုးလျော်သောမျက်ဝန်းဆောင်ဖြင့်တရားသူကြီးခမညာအမိန့်ကိုထပ်ပြင်လို့မရတော့ဘူးလားမောင်ပါစီဤညှိုးလျော်ရောမေးကိုတရားသူကြီးမှကျင့်တဲ့လို့ပြောရင်းဒါကမောင်ရင်ကိုနောင်တရားရုံးမှာမထီမဲ့မြင်မပြုတ်ရဲအောင်စံနမူနာအနေနဲ့ဆုံးမတာပဲဘာလဲ15ရက်များလို့လားခုအမေကိုဖီလိုဆိုဖီမောင်ပါစီမှဘယ်နဲ့များလို့ရမှာလဲနဲလို့ဗျနဲလို့ဒီလောက်ရှုပ်တဲ့ကောင်ဆိုအမှန်ဆို3လလောက်တော့အနည်းဆုံးချတဲ့နဲ့ထောင်ထဲမှာကချိန်တိုင်ထမင်းပုံမှန်စားရတယ်လုတ်ပါဗျာ3လလောက်တော့ပြောင်းချပေးပါအေးဖီလိုဆိုဖီမောင်ပါစီစကားကြောင့်တရားသူကြီးပါဝင်တရားရုံးတစ်ခုလုံးရှိလူများအားတင်တော်ရလေသည်ဖီလိုဆိုဖီမောင်ပါစီမှအလျှော့မပေးပဲလုတ်ပါတရားသူကြီးရဲ့3လလောက်တော့ပြောင်းချပေးပါရှင်းလေးပဲကျေးဇူးမမေ့ပါဘူးထောင်ကထွက်ရင်ကြော့မှာပါနော်ဟူ၍ရီးစားကိုအပူကတ်တလို့ပတ်ချွဲနှစ်ချွဲတတွတ်ပြောနေသောကြောင့်တရားသူကြီးမှာဒါတော့မဖြစ်နိုင်ဘူးမင်းထောင်ထဲရောက်သွားရင်ထောင်ထဲကလူတွေပါပျက်စီးကုန်လိမ့်မယ်ရက်တိုးမပေးနိုင်ဘူးမောင်ပါစီမှလည်းမလျှော့ဦးကလည်းတားထောင်ထဲမှာလင်းလင်းမမနေပါမယ်ခိုင်းတာလည်းလုပ်ပါမယ်နော်ဦးနော်3လမရရင်လည်း2လနဲ့31ရက်လောက်တော့လုပ်ပါဗျာအပြင်မှာတကယ်အဆင်မပြေလို့ပါတရားသူကြီးမင်းမှလည်းအကြောက်ကန်ခြင်းဤမရလို့ပါကွာမင်းကဘာမှမရှိပဲနဲ့လုပ်ပါဗျာနောက်ဆိုဖောက်တယ်ဖြစ်မဲ့ဟာပဲကျွန်တော်တိုးတောင်းတာဘလောက်မှမများပါဘူး31ရက်2စိတ်နဲ့15ရက်တချမ်းလေးပဲအိုးမရလို့ပါဆိုနေမှတရားသူကြီးမှလည်းညင်းဤဒါဆိုရင်လည်း9ရက်5ကတလဖို့တစ်နှစ်အတွက်3ချိန်ပဲပဲကျွန်တော်15ရက်ပြန်လျှော့ပေးမယ်ဒါခင်းလို့လျှော့ပေးတာနော်အဲ့ဒီလိုအဆင်ပြေရင်ကျွန်တော်တပည့်မြရပါခေါ်သွားမယ်မဖြစ်လို့ပါဆိုနေမှဇွတ်ဟင်းနောက်တစ်ယောက်ပို့လာပြန်ပြီဖီလိုဆိုဖီမောင်ပါစီနှင့်ဖိုးသူတော်ဦးရဲ့ထိုအဖြစ်ပြက်များဖြစ်ပြီး15ရက်ကြာတော့အင်းစိန်ဘူတာဤဂုံးကျော်တရားနီးလက်ဖက်ရည်ဆိုင်တစ်ဆိုင်တွင်လူစီကားနေချိန်ပိတ်ဖြူဝတ်ထားသောလူဝါကြီးတဦးသည်မြင်းကိုဟန်ပပစီးလာပြီး
ထိုလက်ဖက်ရည်ဆိုင်သို့ရောက်သောအခါမင်းကိုဇက်တက်၍လက်ဖက်ရည်ဆိုင်ဘက်လှည့်ပြီးအတန်ကြဲကြဲဖြင့်ဒီကမိတ်ဆွေတို့ကျောင်းသမက်ဖိုးသူတော်အိုးရင်လို့ခေါ်ပါတယ်ကျုပ်ဟာမြန်မာပြည်တနန်တလျာမင်းစည်းလိုက်ပြိုင်နေတဲ့မင်းစည်းသူရဲကောင်းပါကျုပ်ပြိုင်ခဲ့သမျှလည်းအရှုံးဆိုတာမရှိခဲ့ပါဘူးဘာကြောင့်လဲဆိုတော့ကျုပ်ဟာကမ္ဘာပေါ်မှာအကောင်းဆုံးမင်းစည်းသမားဖြစ်လို့ပါပဲကဲဒီကမင်းစည်းဝါသနာရှင်များမင်းစည်းပြိုင်ခြင်းတဲ့သူတွေများရှိပါသလားရှိတယ်သူဤစကားမဆုံးမီလူလုံးလူဖန်ကောင်းကောင်းလူတယောက်ထလာပြီးဖိုးသူတော်ကိုမထီတရီကြည့်ကခမည်းကလည်းပြိုင်နိုင်တဲ့မင်းစည်းသမားကျုပ်ကလည်းတခါမှမရှုံးဘူးသေးတဲ့မင်းစည်းသမားပဲဟုဆိုလိုက်ရာဖိုးသူတော်ကြီးမှာသဘောကျတယ်လို့တဟားဟားရည်ပြီးကြိုက်ပြီဗျာဒီလိုတက်တိမျိုးမှကြိုက်တာကဲဘာကြီးလောင်စားလို့မတော့ဖိုးသူတော်ဤအမေကိုလူရွယ်မှအသက်ကစပြီးဘာကြီးလောင်လောင်ရတယ်ဗျာထိုသူဤစကားကိုဖိုးသူတော်မှလောင်တလို့ဖြစ်အိုးအသက်ကြီးတော့မလောင်ပါနဲ့ဘာကြောင့်လဲဆိုတော့ခမည်းမိမငငယ်ရွယ်နဲ့မူဆိုးမှဖြစ်မှာဆိုလို့ပြောတာပါဖိုးသူတော်ဤခနဲ့တက်တဲ့စကားကိုလူရွယ်မှဒေါသကြီးဖြင့်ကြားတယ်ဗျာစကန်တိုင်းထိုးနေလို့ရေချင်းကိုတီးရမှာမဟုတ်ဘူးမင်းတကောင်ကြီးလောင်းမယ်ထိုလူငယ်ဤစကားကိုဖိုးသူတော်မှပို့သဘောကျသွားတယ်လို့အော်ဟစ်ရေရင်ဟာဟာဟာဆာယကန်ကြုံတော့ကရုံးတန်းဆွဲလောက်ပါအောင်မောင်ရင်ဘယ်မင်းနဲ့ကြိုင်မယ်ဆိုတာဟုဆိုလိုက်ရာလူရွယ်မှာလက်ဖက်ရည်ဆိုင်ဘေးတွင်ခြိထားသောတမ်းမာထွားချိုင်းသည့်မြင်းတကောင်ကိုအသားကျစီးလိုက်ပြီးဖိုးသူတော်မင်းနှင့်ရှင်ရက်လိုက်ရာဖိုးသူတော်မှလူရွယ်ဤမြင်းကိုတေချာပုတ်တက်လိုက်၏ဖေသားကြီးရဲ့တခင်ဟာမကြခင်ငါဖြစ်တော့မှာကွဟာဟာဟုဆိုလိုက်ရာလူရွယ်မှမဲရွက်ကဘသူကတခင်ဖြစ်မလဲဆိုတာသိရအောင်စလိုက်ကြရအောင်ဟုတ်ပါကွာစပြီတာထွက်တည်နှင့်ဖိုးသူတော်ဤမြင်းမှာတလန်လောက်နောက်ကျန်ခဲ့လေသည်သို့သောဖိုးသူတော်မှာတဟားဟားနှင့်အည်မပြတ်ပန်းဝေကနေတတိုင်ခန့်အလိုမှာလူရွယ်ဤမြင်းကိုဖျက်ကျော်ကာတန်းဝင်သွားလေသည်ပြီးနောက်လူရွယ်ကိုမြင်းပေါ်မှတွန်းချကာမြင်းကိုဆွဲလာပြီးကဲနောက်ထပ်ပြိုင်မဲ့လို့ရှိသေးလားရှိတဲ့နောက်တစ်ယောက်ထပ်ထွက်လာသည်ဖိုးသူတော်မှတဟားဟားရည်ရင်ကြိုက်ပြီဗျာဒီနေရာကလူစွမ်းကောင်းတွေပေါ်တဲ့နေရာပဲဖိုးသူတော်ဥယျာဉ်တို့လည်းဒါမျိုးအကြိုက်မျိုးဟာဟာဟာနောက်တစ်ယောက်ထပ်ပြိုင်တော့လဲအဖေကထိုအတိုင်းပင်ဖိုးသူတော်သည်မြင်းကိုတလန်လောက်နောက်ချန်ထားပြီးပန်းဝင်မှဖြတ်ဝင်သွားလေသည်ဤနည်းဖြင့်ရှင်ပြိုင်ရာဖိုးသူတော်လက်ထဲတွင်မြင်း၅ကောင်ရရှိသွားလေသည်ကဲဘသူပြိုင်ခြင်းသေးလဲမိသူမျှမလှုပ်တော့လူစွမ်းကောင်းတွေမရှိတော့ဘူးထင်တယ်ဟာဟာဟာမရှိတော့ရင်လည်းကြုတ်သွားတော့မယ်ကဲနောက်ဆုံးမေးမယ်ပြိုင်မဲ့လူရှိသေးလားကျုပ်ပြိုင်မယ်လက်ဖက်ရည်ဆိုင်တောင်ထဲမှအတန်တစ်ခုဖိုးသူတော်မှာပြက်လုံးတစ်ခုကိုကြားလိုက်ရသည့်အတိုင်းဟဟပပတ်ကြီးပြီးဟာဟာဟာကြိုက်ပြီဗျနောက်ထပ်မြင်းတစ်ကောင်ရကြည်သေးရဲ့ကဲကျုံနဲ့ပြိုင်မဲ့ဆရာသမားအပြင်ကိုကြွခဲ့ပါဖိုးသူတော်ဤစကားဆုံးသည်နှင့်လက်ဖက်ရည်ဆိုင်ရှေ့သို့ထွက်လာသောလူရွယ်တဦးဖိုးသူတော်မှာထိုသူကိုကြည့်ပြီးကဲပြိုင်မယ်ဆိုရင်ဗမာလဲခမည်းမင်းလူရွယ်မှခေါင်းခါသည်လူရွယ်ကိုကြည့်ပြီးဖိုးသူတော်မှခွတ်ထိုးခလန်ရည်ပြီးဟာဟာမင်းပြန်စီးမဲ့လူကမင်းလေးတကောင်တော့မရှိဘဲနဲ့ဘလို့ပြိုင်ပါလဲဟာဟာဟာထိုးသူတို့၏စကားကိုလူရွယ်မှပြုံးပြီးကျုပ်ကမြင်းဆောင်ထားကြမလို့ဘူးဘာလို့လဲဆိုတော့မကြခင်မင်းတကောင်ရတော့မှာ哦ဟာဟာပြောကတော့ကြိုက်ပြီဗျာကဲပြောနေတာကြားတယ်ဘလို့ပြိုင်မှာတော့ထိုးသူတို့၏အမေကိုလူရွယ်မှကျုပ်မြင်းအမြန်စီးတဲ့ယုံလောင်းနဲ့မြင်းစည်းသမားကောင်းလို့မတတ်မှတ်ဘူးဒါဖြင့်ဘယ်လိုမျိုးလုပ်ပြရင်တတ်မှတ်မလဲလူရွယ်၏စကားကို
ဖိုးသူတော်မှအလင်းမြန်ဖြတ်မိ၏ဖိုးသူတော်၏အမေကိုလူရွယ်ကပြုံးရင်းဟောဒီမိရထားကုန်းကျော်တရားပေါ်ကိုခမည်းမြင်းနဲ့တက်နိုင်မလားဖိုးသူတော်သည်လူရွယ်ညွှန်ပြသောကုန်းကျော်တရားတန်လီကားများကိုကြည့်ပြီးဒီလောက်မှတ်တဲ့တန်လီကားတွေကိုမြင်းနဲ့တက်ဖို့တော့မဖြစ်နိုင်ဘူးလူရွယ်ကပြုံးပြီးကျုပ်တက်နိုင်မယ်ဖိုးသူတော်သည်လူရွယ်ကိုတအံ့တော်ကြည့်ပြီးဒီကုန်းကျော်တရားပေါ်ကိုခမည်းမြင်းနဲ့တက်နိုင်တယ်လူရွယ်မှခေါင်းညိတ်ပြီးဟုတ်တယ်ကျုပ်တက်နိုင်တယ်ခမည်းပါကြီးလောင်းမယ်ဖိုးသူတော်မှထိုသူကိုမျက်မှောင်ကုပ်ကြည့်ရင်မင်းကပါကြီးလောင်းခြင်းလေဖိုးသူတော်စကားကိုလူရွယ်မှအတန်ကြာစဉ်းစားပြီးဒီလိုလို့ကျုပ်ရှုံးရင်ခမည်းစီမှာ3နှစ်ကျွန်ခံတယ်ကျုပ်နိုင်ခမည်းမြင်းတကောင်ပေးလူရွယ်၏စကားကိုဖိုးသူတော်မှဟဟပပရှိ၍ပြက်ပြီဗျာမြင်းသားကောင်နဲ့ကျွန်တယောက်တော့ရပါဟာလောင်းတယ်ဗျာမင်းကြက်ရမြင်းတကောင်ယူပြီးတက်ပြီးရော့ခုဆိုလိုက်ရာလူရွယ်မှပြုံးပြီးသူ့စိတ်ကြိုက်မြင်းတကောင်ကိုဆွဲယူကကဲတက်ပြီဗျို့မြင်းတကောင်တော့ရပါဟာဟုဆိုပြီးမင်းကိုဆွဲယူချုံမော့ကဂုံးကျော်တရားပေါ်သို့အตาလေးဆွဲတက်သွားသဖြင့်ဖိုးသူတော်ကမကြေမနက်ဖြင့်ဟဲ့လူခင်ဗျားဂုံးကျော်တရားပေါ်ကိုမြင်းနဲ့တက်မယ်ဆိုဟုဆိုလိုက်ရာလူရွယ်မှနားမလဲတလို့နှင့်အေးလေအခုကျုပ်မင်းနဲ့မတက်လို့လားနဲ့တက်နေလို့လာဖေးသားကြီးလာဟုဆို၍မြင်းကိုချွတ်မော့ဆွဲတက်နေသဖြင့်ဖိုးသူတော်လည်းဒေါသထွက်သွားပြီးခင်ဗျမြင်းစီးပြီးတက်ရမှာလေဗျာအဲ့ဒီလိုတက်လို့ကတော့လူတိုင်းတက်နိုင်တာပေါ့ဖိုးသူတော်၏စကားကိုလူရွယ်မှရှုံ့မဲ့လိုက်ပြီးခင်ဗျနဲ့လောင်းတွေကမြင်းစီးပြီးတက်မယ်လို့လောင်းထားလို့လားကျုပ်မြင်းနဲ့တက်မယ်လို့ပဲလောင်းထားတာလေအခုကျုပ်မြင်းနဲ့တက်ပြပြီကဲကျုပ်နိုင်ပြီဟုဆို၍မြင်းကိုအตาလေးချော့မော့၍ပြန်ဆွဲချလာလေသည်ဘိုးသူတော်မှလူရွယ်ကိုရှုံ့မဲ့ကြည့်ပြီးဒါမင်းတက်လူလဲကြတာလူရွယ်မှလည်းအားကြမခံဘယ်နဲ့လူလဲကြရမလို့ကျုပ်မြင်းနဲ့တက်မယ်လို့ပဲလောင်းထားတာလူတိုင်းသိတယ်မယုံရင်မေးကြည့်ဟုဆို၍လက်ဖက်အဆိုင်တွင်းမှလူများကိုလက်ညှိုးထိုးပြလိုက်ရာလက်ဖက်အဆိုင်တွင်းမှလူများကလည်းဖိုးသူတော်ကိုကြည့်မရသူများဖြစ်နေပြီဖြစ်သဖြင့်ဟုတ်တယ်မှန်တယ်ဟုဝိုင်းဝန်းထောက်ခံကြလေသည်လူရွယ်မှဖိုးသူတော်ကိုမရှိတရကြည့်ပြီးကဲထပ်ပြီးပြန်ခြင်းသေးသလားဖိုးသူတော်မှရှူးရှားဖြင့်ပြိုင်မဲ့ဘလို့ပြိုင်ခြင်းတလဲလူရွယ်မှပြုံးရခေါင်းငိမ့်ပြီးကောင်းပြီဟိုးမှလာနေတဲ့ယထာတွေ့လားဟုဆို၍ဘုဒ္ဓအတွင်းဝင်လာသောယထာကိုလက်ညှိုးထိုးပြပြီးအဲ့ဒီယထာနဲ့ကျုပ်ပြိုင်မယ်ကျုပ်နိုင်ရမယ်ဖိုးသူတော်မှလူရွယ်ဤစကားကိုအသေးချစဉ်းစားပြီးယထာကိုမင်းနိုင်ရမယ်ဟုတ်တယ်ဖိုးသူတော်မှအသေးချထပ်စဉ်းစားပြီးမနိုင်ရဘူးကွာလူရွယ်မှလည်းအားကြမခံနိုင်ရမယ်ဗျာမြင်းတကောင်ကြီးလောင်းမယ်စိန်လိုက်လူရွယ်သည်သဘောကျသလိုပြုံးပြီးကဲဒါဆိုကျုပ်ယထာကိုလိုက်ပြီးမောင်းထုတ်လိုက်အောင်မယ်ဟုဆိုပြီးထွက်ခွာစားပြုနေသည့်ယထာနောက်သို့မြင်းကိုအသားကျစီးရင်တရွရွလိုက်သွားလေသည်အတန်ကြာယထာကြီးကိုမျက်စိတစုံပျောက်ကွယ်သွားတော့မှမြင်းကိုပြန်လှည့်လာလေသည်လူရွယ်၏အဖြစ်ကိုကြည့်ပြီးဖိုးသူတော်မှသဘောကျစွာတဟားဟစ်အော်ရင်ဟာမင်းအခုတော့ရှုံးပြီမလားလူရွယ်မှဖိုးသူတော်ကိုပြုံးကြည့်ပြီးမဟုတ်ဘူးကျုပ်နိုင်တာလူရွယ်၏စကားကိုဖိုးသူတော်မှဒေါသတကြီးဖြင့်မင်းမလိန်နဲ့ယထာကမင်းတက်အများကြီးရှေ့ရောက်တယ်လူရွယ်မှအေးဆေးစွာပင်အေးလေဗျာအဲ့ဒါကျုပ်နိုင်တာပေါ့လူရွယ်၏စကားကိုဖိုးသူတော်မှမျက်မှောင်ကုပ်ပြီးဘာလို့လဲဖိုးသူတော်၏အမေကိုလူရွယ်မှအေးဆေးစွာပင်ခမကြည့်လေကျွဲနှစ်ကောင်ဝေ့ပါလေဆိုမှ
အရှိကထွက်ပြေးတဲ့ကောင်ကကြောက်လို့ထွက်ပြေးတဲ့ဥစ္စာဖိုးသူတော်လူရွယ်ဤစကားကိုပြုံးပြီးအေးအခုလဲမိရထားကကျုပ်ကိုကြောက်လို့အရှိကထွက်ပြေးတာကျုပ်ကအနောက်ကလိုက်မောင်းထုတ်တာကြောက်လို့ပြေးတဲ့လူနဲ့လိုက်တဲ့လူဘယ်သူနိုင်တယ်လဲခုဆိုလိုက်ရာလက်ဖက်ဆိုင်အတွင်းမှလူများကဟုတ်တယ်သူနိုင်တယ်အစတည်းကပန်းနိုင်အရင်ရောက်ရမယ်လို့လောင်းမထားရဲသူနိုင်တယ်ရထားဟိုတော့ကြောက်လန့်တကြားထွက်ပြေးအောင်လုပ်နိုင်တဲ့အာကလူစသည်ဖြင့်စူညံသွားလေသည်ဖိုးသူတော်မှာလူရွယ်ကိုပါဇက်ဟောင်းသားနဲ့ဘာမှမပြောနိုင်တော့အောင်တန်တော်ကြည့်ပြီးအတန်ကြာမှမင်းနာမည်ဘယ်လိုခေါ်သလဲလူရွယ်မှဖိုးသူတော်ကိုမခိုးမခန့်ကြည့်ပြီးတလုံးချင်းပြန်ဖြေလိုက်သည်မှာဖီလိုဆိုဖီမောပါစီမှတ်ချက်ဖိုးသူတော်ဦးရဲ့နှင့်တေဆုံးသူငွေတိုးချီးစားသည့်တရုတ်မကြီးဒုံတို့အကြောင်းကိုအိုင်အိုရင်းကိုကိုကြီးနှင့်တောက်ကြကောင်းကောင်းတွင်အပြည့်စုံဖော်ပြထားပါသည်ကျွန်ုပ်နှင့်လုံးပြော့ကြက်ရော့များ Bloody foo. Ben lo male I odin kukoji. Te sold to the omaji tanuha. Tenyama yuran swin it be. Te ye can go mibo of yonet. But do that as rara matiti vala. Ti jare. Do that ye can pit. Te ion ten hare pujigo musenero. Whole philosophy mount pasi surelua. Way off now shenity. Ben do yamale, Mr. I odin kukoji. English Inspector Mr. Glenrich စကားကြောင့်ကျွန်ုပ်မိမ့်မိတ်ကြီးပြုံးမိသည်ကျွန်ုပ်ပြုံးနေသည်ကိုကြည့်ပြီး Mr. Glenrich မှ Party the bochabi pionira le Mr. Kukoji. Tima, Luta te yaka mamialu, sing in the area. Inspector ၏စကားကြောင့်ကျွန်ုပ်ပို၍ပြုံးကျင်သွား၏ပြီးမှသူ့ကိုစိုက်ကြည့်ကာလူသက်တရခန့်ဟာခမည်းတော်ရှေ့မှာအကြာကြီးရှိခဲ့ပြီးမှဖမ်းမမိတာကိုတွေးမိလို့ပြုံးမိတာပါ Panu? ကျွန်ုပ်၏စကားကို Inspector မှအံ့ဩတကြီးဖြစ်သွား၏ဟုတ်တယ်လေလူသက်တရခန့်ဟာခမည်းတော်ရဲ့မျက်စိရှိမှတင်မျက်စိမှောက်အောင်လှုပ်သွားတာ Inspector မှပို၍အံ့အားသင့်သွားသည် Dasu, Luta te yaka ha. Tutu Missy Shigabadule. သူ၏အမေကိုကျွန်ုပ်ပြုံးပြီးတေးသူကိုသိတယ်တက်တဲ့အချိန်မှရှိတယ်ဘာကြောင့်တက်လဲသိတယ်လူတက်တရခန့်ကိုသိတယ်ဒါပေမဲ့ तू မပြောနိုင်ဘူးဆိုကြတဲ့ကလူတက်တရခန့်ကဘယ်သူဖြစ်မလဲ Inspector မှာရောင်နှနာဖြင့် Do web hit marble. ကျွန်ုပ်မှလည်းမေမောင်းအပြည့်နဲ့မိမ့်မိန်ကြီးပြုံး၍ခေါင်းကိုတဆက်ဆက်ညှိရင်ဟုတ်ပါဗျာ philosophy မောင်ပါစီဟာ philosophy နည်းနဲ့ခင်ဗျားတို့လိုလုံးပြော့ကြက်ရော်တွေကိုတစ်ဖက်လှည့်နဲ့လိန်သွားတာကျွန်ုပ်ဤစကားကို English Inspector မှ Hun. Dasu, philosophy mampasiha. Luta te yaka mo. ကျွန်ုပ်ဤကောင်းညှိပြလိုက်သည်ပြီးမှနောင်ရင်တို့လိုလုံးရော့ကက်ရော့တွေသာခံရတာကျွန်ုပ်လိုလုံးပြည့်ကြက်ပြင်းနဲ့တွေ့လို့ကတော့ကျွန်ုပ်ဤစကားကို English Inspector မှရှုံ့မဲ့ပြီး Lone pure day order. Lone pit to pire. Era that how I odin kokuji. Philosophy mampasigo. Below pamaro. ကျွန်ုပ်လည်းရုတ်တရက်မဖြေသေးပဲမိမ့်မိတ်ကြီးပြုံးနေလိုက်သေး၏အတန်ကြာမှသူက philosophy နဲ့တပတ်လှိမ့်သွားတယ်ဆိုတော့ကျွန်ုပ်တို့ကလည်းသူ့ကို philosophy နဲ့ပဲပြန်နိုင်ယူရပြီမပေါ့ကျွန်ုပ်ဤစကားကို English Inspector မှအာကိုတကြီးဖြင့် Bello lo male. ကျွန်ုပ်ကလည်းအသေးချာစဉ်းစားပြီးဒီလိုလို့သူ့ကိုသတင်းစာကနေအလိုမရှိပါဆိုပြီးကြေညာလိုက်ဒီတော့မှသူ့ကိုအလိုမရှိမှန်းသိသွားပြီးသူ့လူတော်တဲ့ပြန်ထွက်လာဒီတော့မှကျုပ်တို့အသာလေးဖမ်းလိုက်ကြတာပေါ့ကျွန်ုပ်ဤစကားကြောင့် English Inspector ဤမျက်နှာမှာဝင်းလက်သွားပြီး Good idea. Aloma shibalo jinyavi. To aasase. Niroma. Chekali nakali pandlu. Atali wimpa. Take on it pudosofi me. Dajo. I urin kukoji sovi.
နံပါတ်ကြီးနေတာ ဟုဆို၍ဟိမဝန္တာကြီးမုံငန်းဖွင့်နေသဖြင့်ကျွန်ုပ်လည်းကြည်ကြည်နက်နက်ပြုံးမိချေတော့သည်တမုံနောက်တစ်နေ့ခရိုနီကယ်သတင်းစာတွင်ခေါင်းကြီးပိုင်းမှကြေညာထားသည်မှာအလိုမရှိပါစုငွေလည်းမပေးပါဖီလိုဆိုဖီမောင်ပါစီသည်တရုတ်မှတော်နုအသက်ခံရသည့်အမှုနှင့်လာလာမျှမသက်ဆိုင်၍သူ့အားလုံးဝအလိုမရှိပါအကယ်၍ဖီလိုဆိုဖီမောင်ပါစီကိုဖမ်းဆီးသူအားစုငွေလည်းမပေးပါသူဘမှရှိသလဲဟုသတင်းပေးလျင်လည်းဂယုမဆိုင်ပါထို့အပြင်လမ်းမှာတွေ့လျင်လှည့်မကြည့်ပါအမိန့်အရထို့သို့ကြေညာလိုက်ပြီးနောက်တစ်နေ့မှာပင်ကျွန်ုပ်တို့ရုံးသို့ပင်စာတစ်စောင်ရောက်ရှိလာလေသည်ထိုစာတွင်ရေးထားသည်မှာလူကြီးမင်းခမညာအခုလိုသတင်းစာမှာအကျယ်တဝက်ကြေညာပေးတဲ့အတွက်အထူးတလဲကျေးဇူးတင်မိပါတယ်။နောင်ပြစ်မှုများတွင်လည်းဤကဲ့သို့ကြေညာပေးပါရန်အနိုးညွတ်မေတ္တာရက်ခံအပ်ပါတယ်။အခုတော့ကျွန်တော်ပြေးပြီတက်တာလေးစားစွာဖြင့်ဖီလိုဆိုဖီမောင်ပါစီ Bloody foo. Ben lo ya male Mr. Kukoji. Come out your head die. The deans are running chin ya ledo. They account. Philosophy mount basi pivi. Ben lo maro. To marry who jaro kamiaga. Long pure day your heated. A cook kamia jaro yo. အင်းစပတ်တော်မှာမကြေမနက်ဖြစ်လွန်းလာပြီးအန်တိတ်ကမျက်နှာကြီးနေရဲလာသဖြင့်ဒါကတော့မပွားသောပွားစေမပေသောရှုံးပွက်ဆိုသလိုပေါ့ Mado shine. Matedo si the mandupa. တူတူပဲလေဒါပေမဲ့လူသက်တရခံဖီလိုဆိုဖီမောင်ပါစီကိုမိဖို့နီလန်းတစ်ခုကျွန်တော်မှရှိတယ် Sibiami. A lulo by le. အင်းစပတ်တော်ဤအလောတကြီးအမေးကိုကျွန်ုပ်အဖေမပေးသေးပဲအတန်ကြာမှမကြခင်သိရပါလိမ့်မယ်ဖီလိုဆိုဖာမောင်မြရာကိုဖမ်းလိုက်ပြီကဲမောင်နေရေတရက်ခံဖမ်းဖို့ပြင်ဆင်ထားကွကျွန်ုပ်ဤစကားကိုအရှင်လက်လက်ကြားရသောတပည့်ကျော်မောင်နှင်းလေးမှာမျက်လုံးလေးကလဲကလဲနဲ့ဘယ်သူကိုဖမ်းမှလဲတောင်ဘက်ပိုင်းမှာထမိန်နေလိုက်ခိုးနေတဲ့တခိုးငပိန်အောင်စိန်ကိုလားတဲလေထမိန်ခိုးတဲ့တခိုးဖမ်းတဲ့ခက်ညံ့ညံ့စုံတော်များမှတ်နေလားလူသက်တရခံကိုဖမ်းရမှာကွလူသက်တရခံကိုဖမ်းရမှာကျွန်ုပ်ဤစကားကြောင့်မောင်နှင်းကလေးမှာရုပ်ချင်းကြောက်ရွံ့တုန်လို့ဟန်ပြောင်းသွားပြီးကျွန်တော်နေမကောင်းလို့မလိုက်တိတ်ခမညာကျွန်ုပ်ဤတခွန်းတဲ့သောငေါငန်းတန်ကြောင့်ငကိုကြောက်ရွံ့ယိုသေးသောမောင်နှင်းကလေးမှာဘာမှမပြောနိုင်အောင်ကြက်တည်တည်သွား၏ကျွန်ုပ်လည်းဤမြအကြောက်တရားကြီးသောတပည့်ကလေးနောင်တစ်ချိန်အေးရင်လေးမိ၍လူသက်တရခံကိုငါအပကိုယ်တိုင်ဖမ်းရမယ်။ဘာကြောင့်လဲဆိုတော့လူသက်တရခံဟာနည်းနည်းရရတူမဟုတ်ဘူး။ကျွန်ုပ်ဤစကားကြောင့်မောင်နှင်းလေးမှာတုံရင်သောအတန်ဖြင့်ဘယ်သူလဲအပသူဤတုံရင်သောအမေကိုကျွန်ုပ်တလုံးချင်းပြန်ဖြေလိုက်သည်မှာဖလိုဆိုဖီမောင်ပါစီဖလိုဆိုဖီမောင်ပါစီအေးဟုတ်တဲ့ကွဒီကောင်ကိုဖမ်းနိုင်ဖို့ငါတို့ရုပ်ဖြတ်သွားရမယ်ဟုတ်လားဗျအေးဟုတ်တယ်ကွဘာကြောင့်လဲဆိုတော့ဖီလိုဆိုဖီမောင်ပါစီဟာငါတို့တွေကိုတွေ့တာနဲ့ငါတို့ရဲ့ကြော်စိုးတိတ်ကမကြီးမားပုံကိုတည်ပြီးသူမူးချမတွေ့အဖမ်းခံရမှာကိုကြောက်ရွံ့လို့ထွက်ပြေးတိမ်းရှောင်သွားနိုင်တယ်ကျွန်ုပ်ဤကြွားလုံးအနှဲငယ်ပါသောစကားကိုမောင်နှင်းမှအသေးချစဉ်းစားပြီးကျွန်တော်ကြံရပြီဗျကျွန်ုပ်လည်းမောင်နှင်းဤစကားကိုစိတ်ဝင်စားသွားပြီးဘလို့ကြံမျိုးလဲကျွန်ုပ်ဤအမေးကိုမောင်နှင်းလေးမှာနောက်တစ်ချိန်တွင်သူတူပမိကျွန်ုပ်ဟန်တိုင်းမိမ့်ကြီးပြုံးပြီးကျွန်ုပ်တို့ရုပ်ဖြတ်သွားရင်တော့အလှပြတ်နေဦးမယ်အလှလည်းမပြတ်တရားခံလည်းမျက်စိလဲသွားအောင်လုပ်ရမယ်ဘယ်လိုလုပ်ရမလဲကျွန်ုပ်ရဲ့အမေကိုမောင်နှင်းမှအိုက်တင်အပြည့်နဲ့နမဲပြောင်းလိုက်ရုံမော့ပါရဲ့အဘကလည်းအိုင်ဟိုတင်းကူကူကြီးကနေအိုးအိုင်တင်မောင်မောင်လေးလို့နမဲပြောင်းလိုက်ကျွန်တော်ကလည်းမောင်နှင်းကနေမောင်တွေလို့ပြောင်းလိုက်ရင်
သူတို့မျက်စိလဲကုန်ပြီမှတ်မိတော့မယ်မဟုတ်ဘူးဟဲ့ကောင်ခမညာကျွန်ုပ်၏ငောင်ငန်းတန်ကြောင့်မောင်နှင်းမှာတော်ရင်သွားလေသည်နမဲပြောင်းလိုက်ရုံနဲ့မင်းကြီးတော်ယောက်ျားကဒီမျက်ခွက်ကြီးတွေကိုမမှတ်မိပဲနေမလားကျွန်တော်အကြီးတော်ယောက်ျားနဲ့ငငယ်လေးတွေကကွဲသွားတာဆိုတော့မှတ်မိမယ်မထင်ဘူးဗျအာဒီကောင်တိတ်ဆန်းကွာခမညာကျွန်တော်၏ဒေါသတန်ကြောင့်မောင်နှင်းမှာတုံရင်စွာညင်ကုတ်သွား၏ကျွန်ုပ်လည်းတပည့်ကလေးကိုကြည့်ပြီးဂယုဏတတ်မိတော့လဲနောင်တစ်ချိန်အရေးကိုမျှော်တွေး၍မင်းရုပ်ဖြတ်သွားရမယ်ကဲလူတွေမင်းကိုမမှတ်မိအောင်ဘယ်လိုရုပ်ဖြတ်သွားမလဲမောင်နှင်းသည်ကျွန်ုပ်၏စကားကိုမှားသွားမိဆို၍ထင်အတန်ကြာစဉ်းစားပြီးကျွန်တော်ဒုံးပြန်လို့ရုပ်ဖြတ်သွားမယ်ဗျဒုံးပြန်လို့ကျွန်ုပ်၏အံ့ဩတကြီးအမေးကိုမောင်နှင်းမှအားတက်တဲ့ရောဖြင့်ဟုတ်တယ်လေဗျအင်္ဂလိပ်တွေသုံးတဲ့ဒုံးပြန်လို့ဘယ်လိုလုပ်မှလဲကျွန်ုပ်၏အံ့ဩတကြီးအမေးကိုမောင်နှင်းမှဟန်ပါပါဖြင့်ဒါများလွယ်ပါတယ်ဗျဟုဆိုပြီးခေါင်းပေါ်လက်နှစ်ဖက်ရှက်တင်ပြီးဒါကဒုံးပြန်ထိပ်ဖူးပြီးနောက်စောင်းကြောင်ထိုင်လိုက်ပြီးဒါကဒုံးပြန်ချက်တော့ဟုဆိုပြီးဒုံးပြန်ဖင်မိကိုထွက်တာကြည်အောင်မလားဗျဟုဆိုလိုက်ရာကျွန်ုပ်လည်းဒေါသထွက်သွားပြီးဟဲ့ကောင်မင်းဘာလုပ်တာလဲကျွန်ုပ်ဤဒေါသတကြီးအမေးကိုမောင်နှင်းမှရောင်နှနှဖြင့်ဒုံးပြန်ကုန်လုပ်ပြတာလေဗျဖင်မိကိုမထွက်သေးလို့မယုံသေးဘူးမှတ်တယ်ဟုဆိုလိုက်ရာကျွန်တော်လည်းဆက်လက်တဲမခံနိုင်တော့ပဲအာဒီကောင်ကွာကဲကွာဖုန်းအောင်မလေးပဲကြောက်ပါပြီကျွန်ုပ်လည်းလွန်စွာဒေါသထပ်သွားရပြီမို့ချစ်လာစွာသောတပည့်လေးဤတင်ပစုံကိုနှစ်ချက်မျှဆင့်ကန်ထက်လိုက်ရချေတော့သည်တမို့ကြည်လေသူလုတ်ပြသည့်ပုံနောင်လာနောင်သားများမှတ်သားရန်အလို့ငါမောင်နှင်းကျွန်ုပ်အားတေးဥပြခဲ့သည့်ဒုံးပြန်ပုံကဲနားထောင်မင်းကမင်းရုံနဲ့လိုက်တဲ့တဖုံးစားကိုရုပ်ဖြတ်နာကလည်းငါရုံနဲ့လိုက်တဲ့ဂရေကျွဲတထေးကြီးလိုရုပ်ဖြတ်မယ်ကြားလားမောင်နှင်းမှာကျွန်ုပ်စကားကိုအလိုမကျတော့လဲငကိုကြောက်ရွံ့ယူသေးသူမို့ဘာမှမပြောတော့ပဲခေါင်းသာတဆက်ဆက်ငိတ်နေကြတော့သည်တပတ်အကုန်တိတယ်ယခုမှုတွင်တေဆုံးသူတရုတ်မကြီးတော်နုနှင့်လူသက်တရခန့်ဖြစ်ဆွဲချက်အတင်ခံထားရသောဗဦးဖောင်၏သားမောင်မြရာသည်လူသက်မှုကျူးလွန်ရန်အလိုတူအလိုပါဖြစ်၎င်းကိုယ်တိုင်ပါဝင်ပတ်သက်နေသည်ဟု၎င်းစစ်ဆေးတွေ့ရှိရပါသည်ထို့ကြောင့်ဗဦးဖောင်၏သားမောင်မြရာအားရာဇသက်ကြီးပုံမှ302အရလူသက်မှုကျူးလွန်ကြောင်းထင်ရှားသဖြင့်ဤရုံးတော်မှအမိန့်ချမှတ်ရပေမည်ထို့ကြောင့်ဤအမှုတွင်မောင်မြရာအနေနဲ့ရင်းချက်ထုတ်ချင်သေးပါသလားတရားသူကြီးမင်းခမညာဒီအမှုကိုကျွန်တော်လုံးဝမကျူးလွန်ခဲ့ရောကျွန်တော်ညင်းကျင်ပါတယ်မြရာဤစကားကြောင့်တရားသူကြီးမျက်မှောင်ကျုပ်သွား၏ဒါဆိုမောင်မြရာဘက်ကညင်းချက်ထုတ်နိုင်လောက်အောင်တက်တေတက်ကံများရှိပါသလားတရားသူကြီးအမေကိုမြရာအဖြစ်မပေးမီသိတယ်ဘတ်အကုန်သိတယ်တုံရင်ချိနဲ့တော့တန်တရားရုံးတစ်ခုလုံးလှုပ်လှုပ်ရွရွဖြစ်သွား၏ကဲသိတယ်ဆိုစစ်ခံရအောင်ရှေ့သို့ကြွားခဲ့ပါအသက်60ကျော်ခန့်အဖိုးတူတုံရင်ချိနဲ့စွာရုံးရှေ့သို့တလှမ်းချင်းလှမ်းထွက်လာ၏တရားသူကြီးမှထိုလူကြီးကိုမျက်မှောင်ကျုပ်ကြည့်ပြီးအသက်ခံရတဲ့တရုတ်မတော်နုကိုသိလားထိုလူကြီးမှမဆိုင်မတော့ပင်သိတယ်ဘတ်အကုန်သိတယ်သူအသက်ခံရတဲ့အချိန်မှာခမားရှိတယ်ပေါ့ရှိတယ်ဘတ်အကုန်သိတယ်တရုတ်မတော်နုအသက်ခံရတာရောခမားမြင်တယ်ပေါ့မြင်တယ်ဘတ်အကုန်သိတယ်ထိုလူကြီးစကားကြောင့်တရားသူကြီးမှအားတက်သရောဖြင့်ဒါဆိုတရားခံဟာဘာလို့လဲတရားသူကြီးစကားကိုလူကြီးမှသိတယ်ဒါပေမဲ့အခုမပြောနိုင်သေးဘူးဟာဟင်းဘယ်လိုလုပ်ပါလဲထိုလူကြီးစကားကြောင့်တယုံလုံးအာမင်နှိတ်တန်များဆူညံသွားလေတော့ဤထိုစဉ်ထိုလူကြီးနာသို့
စုပ်စုပ်ပြက်ပြက်တဒေါင်းသားတဦးထလာပြီးလက်ထိတ်ဆွဲခတ်လိုက်လေသည်စုပ်စုပ်ပြက်ပြက်လူမှာ CID မှပလိတ်လက်တစ်ကလေးမောင်နှင်းဖြစ်လေသည်မောင်နှင်းမှမိမ့်မိန်ကြီးပြုံးရင်းကဲဖီလိုဆိုဖီမောင်ပါစီဒီတခါတော့ပြေးလို့လို့မလားဟုဆိုလိုက်ရာလူကြီးမှဟေးကောင်မင်းဘယ်လိုလုပ်တာလဲနောက်ဖီလိုဆိုဖီမောင်ပါစီမဟုတ်ဘူးဟုဆိုလိုက်ရာမောင်နှင်းမှလူကြီး၏နရင်ကိုဖြန်းကနေနေအောင်အုပ်ချလိုက်ပြီးအခုချိန်ထိလင်းကျင်နေတော့မလားခင်ဗျားဘလောက်ရုပ်ဖြက်ဖြက်ကြုံမှတ်မိတယ်ဟုဆိုလိုက်ရာလူကြီးမှနရင်အုပ်ခံရ၍အသားတဆက်ဆက်တုံအောင်ဒေါသထွက်သွားပြီးဟေ့ကောင်မင်းလွန်လာပြီနော်ဟုဒေါသတကြီးအော်ဟစ်လိုက်တော့လဲမောင်နှင်းမှာအပြုံးမပြတ်ပဲနောက်တစ်ချက်နရင်ကိုဖြန်းကနေအုပ်ကမှတ်ပလားထက်လင်ထက်နာမယ်ခမရဲ့မုတ်စိမ်မွေးတုနှကမ်းမွေးတုဆွဲချွတ်လိုက်စမ်းဟုဆိုလိုက်ရာလူကြီးမှအသားတဆက်ဆက်တုံလို့အောင်ဒေါသတကြီးဖြင့်ဘာတူလဲကွမင်းနော်လူကြီးဒေါသတကြီးစကားကိုမောင်နှင်းမှဂယုမဆိုင်ပဲဖြန်းကနေနေရင်တစ်ချက်ထပ်အုပ်ပြီးဒီလောက်လိန်ကျင်တဲ့လူကြီးဟုဆို၍မုတ်စိမ်မွေးနှကမ်းမွေးများကိုအတင်းဆွဲနှုတ်ရာဟဲ့ကောင်နားရဲဟာဟဲ့ကောင်မလုံးနဲ့လေအမလေးတဲ့ဟုအော်၍မောင်နှင်း၏လက်ထဲတွင်မုတ်စိမ်မွေးဆွဲနှုတ်ခံရ၍ကျိုးပြတ်တုံစွန်ကျိုးကိုစောင်းဆွဲခံရသလိုဝိလေနေတော့၏မောင်နှင်းမှာမုတ်စိမ်မွေးကိုဆွဲနှုတ်မရ၍ထိုလူကြီး၏မျက်နှာကိုဆွဲခွာလိုက်ရာဟေးအိုးဘလို့ဖြစ်တာပါလဲပေးသက်အားလုံး၏အာမင်နှင့်မောင်နှင်းမှာလူကြီးကိုလှည့်မကြည့်သေးပဲသူ၏လက်ထဲပါလာသောမျက်နှာအတုကိုဟန်ပါကိုင်ကပြည့်သက်ညာကိုမိမ့်မိတ်ကြီးပြုံးကြည့်ပြီးကဲခမအခုတော့ပါလိမ့်ခုဆိုပြီးစကားမဆုံးမီလူကြီးဘက်သို့လှည့်လိုက်ရာဟေးအဘဆရာလက်ထိတ်ခက်ခံရ၍အသားတဆက်ဆက်တုံလို့အောင်ဒေါသထွက်နေသောကျွန်ုပ်ကိုမြင်သည်နှင့်မောင်နှင်းမှာကြက်တေဝါ၏အမှန်မှာခုနာကနေရင်အုပ်လိုက်မုတ်စိမ်မွေးတွေဆွဲနှုတ်လိုက်လုံနေသူမှာတရားခံဖမ်းရန်အတွက်ရုပ်ဖြက်လာသောကျွန်ုပ်ပင်ဖြစ်ချေတော့၏ကျွန်ုပ်လည်းလူကြားတဲ့ဤကဲ့သို့တပည့်မှမတော်တရောလုံနေသည်ကိုလွန်စွာလဲရှက်ဒေါသလည်းထွက်ရသည်မို့ချစ်လှစွာသောတပည့်ထံပြေးဝင်သွားပြီးကဲဒီလက်တောင်အသုံးမကျတဲ့ကောင်ကဲကွာဟုဆို၍မောင်နှင်း၏တင်ပစုံရိုးကိုတပုံးဖုံးနှင့်နှစ်ချက်မြဆင့်ကန်လိုက်ရာမောင်နှင်းမှအောင်မလေးဗျကြောက်ပါပြီဗျရဲ့ဟုဆိုပြီးကျွန်ုပ်၏ခြေချက်ထမထိစေရန်ရုံးတော်အတွင်းပတ်ပြေးနေသည်တရားရုံးတယုံလုံးကျွန်ုပ်တို့အဖြစ်ကိုကြည့်ပြီးတဝါဝါနှင့်ပွဲကြနေကြလေ၏ထိုသူများရည်တံကြောင့်ကျွန်ုပ်၏ရှက်ဒေါသမှအထွတ်အထိပ်ရောက်သွားရပြီမို့နှစ်ချက်မြဆင့်ကန်ရုံများနဲ့မကျေနပ်နိုင်တော့ပဲမောင်နှင်းကလေးနောက်ဒေါသတကြီးပြေးလိုက်မိလေတော့သည်ကျွန်ုပ်ပြေးလိုက်သည်ကိုမြင်သည်နှင့်မောင်နှင်းကလေးကြောက်လန့်နှင့်အရှိကပြေးသည်ကျွန်ုပ်လည်းဒေါသလွန်စွာထွက်နေသည်မို့အနောက်ကတင်းလိုက်၏လူကြားတဲ့ပတ်ပြေးသည်ကျွန်ုပ်နောက်မှလိုက်သည်ပြေးတက်ကတော့ကျွန်ုပ်တို့နှစ်ယောက်ကိုကြည့်ကတဝါဝါမောင်နှင်းရှင်းနေခုံပေါ်သို့တက်ပြေးသည်ကျွန်ုပ်ကထက်ချက်မကွာဘယ်ရမလဲတင်းထက်လဲတို့တင်းเสียလုံနေတာတရားခံဝတ်ချံနဲ့ဝင်ပြေးသည်ကျွန်ုပ်ကလည်းကတ်လျက်နောက်ဆုံးတရားသူကြီးဇပွဲကုံပေါ်သို့တက်အပြေးကျွန်ုပ်လည်းဒေါသတကြီးမိရလှမ်းဆွဲမောင်နှင်းမှလည်းကျွန်ုပ်လက်ထဲမပါစေရန်ကြောက်လန့်နှင့်မိရလှမ်းဆွဲအိုးပြေးသက်များ၏အာမင်နှင့်အတန်များကျွန်ုပ်လက်ထဲတွင်ကမောင်နှင်း၏လုံကွင်းတရားသူကြီးခုံတွင်တမင်တင်ညာထားသလိုမှောက်လျက်သားနှင့်မောင်နှင်းသူ၏လက်ထဲတွင်တရားသူကြီး၏နှကမ်းမွေးတဆုပ်အားလုံးကြက်တေလျက်နှကမ်းမွေးမရှိတော့သောတရားသူကြီးကိုကြည့်လိုက်ရာဖီလိုဆိုဖီမောင်ပါစီသူ၏တပည့်မြရာကိုအမှုမှလွတ်အောင်အမိန့်ချတရားစီရင်ရန်တရားသူကြီးဟန်ဆောင်၍ရုပ်ဖြက်နေရဝင်ယူထားသူမှာဖီလိုဆိုဖီမောင်ပါစီ
အားလုံးကြောင်ငင်းနေစဉ်ဖီလိုဆိုဖီမောင်ပါစီမှလင်းမြန်စွာခုန်ထပြီးထွက်ပြေးရန်ဇပွဲပေါ်မှခုန်ချလိုက်ရာကြက်တေတေ၍ငေးကြောင်ကြည့်နေသောကျွန်ုပ်၏လက်ထဲမှမောင်နှင်း၏လုံဝင်းထဲစွတ်ခနဲကျလာလေသည်ကျွန်ုပ်လည်းရုတ်တရက်မို့ကြောက်လန့်ပြီးအနောက်သို့ခုန်ဆုတ်လိုက်ရာဖီလိုဆိုဖီမောင်ပါစီ၏ခြေထောက်ကိုချိတ်ဆွဲသလိုဖြစ်သွားပြီးဝုန်းကနေပြုတ်ကျသွားလေတော့သည်ကျွန်ုပ်လည်းရရှိသည့်အခွင့်အရေးကိုလက်လွတ်မခံဘဲဖီလိုဆိုဖီမောင်ပါစီ၏မျက်နှာကိုမောင်နှင်း၏လုံကြီးဖြင့်ပတ်ထားလိုက်ပြီးတိတ်ကောင်မောင်နှင်းလက်ထိတ်ခတ်လိုက်ဟုဆိုလိုက်ရာမောင်နှင်းမှာကျွန်ုပ်၏အဖြစ်ကိုငေးကြောင်ကြည့်နေရမှကြောက်ကြောက်လန့်လန့်နှင့်လက်ထိတ်အပားကိုခတ်ထားတယ်မရှိတော့ဘူးဗျဟုဆိုလိုက်ရာကျွန်ုပ်လည်းတတိယပြီးမြည်တို့လုံးရမည်မသိဖြစ်နေစဉ်ဖီလိုဆိုဖီမောင်ပါစီမှလှစ်ခနဲကျွန်ုပ်ဘက်ပြန်လှည့်ပြီးမြင်းကန်တယ်လို့ကန်လိုက်ရာတေးကွဲကြုံလီလာတော့ကျွန်ုပ်ကိုမထိမိပဲကျွန်ုပ်နှင့်ကြည်မကောင်းတော့အောင်အစမတန်ကြီးမားနေသောကျွန်ုပ်၏တိုက်ပုံအင်ကြီးလက်ထဲသူ၏ခြေနှစ်ဖက်စွတ်ခနဲဝင်သွားလေသည်မိပြီဖီလိုဆိုဖီမောင်ပါစီမြည်တို့မျှမလုံနိုင်တော့သူ့ကိုမိချိန်ဝဲကျွန်ုပ်တည်လဲအင်ကြီးကျွတ်နှင့်မောင်နှင်းကလေးမှလည်းလုံကြီးကျွတ်နှင့်ဖီလိုဆိုဖီမောင်ပါစီမှာအပေါ်ပိုင်းတွင်လုံကြီးနှင့်ဖြစ်နေပြီခြေနှစ်ဖက်မှာလက်နှင့်စွမိနေပြီးပြေးလို့လည်းမရလှုပ်လို့လည်းမရနှင့်လွန်စွာကိုယုကာရနိုင်နှပေသည်ဒေသများကသာကျွန်ုပ်တို့ဤကဲ့သို့တက်ဆွန့်ဆန်ပြားတရားခံဖမ်းနေသည်ကိုဝငဲ့ညာပဲအငိမ့်လူရှင်တော်ပြက်လုံးကြားနေရသလိုတဝဝတဟာဟာနှင့်ပွဲကြလို့မစောမိတို့ပင်ဖြစ်စေဤမျှညံများလာသောဒုတက်တရခံဖီလိုဆိုဖီမောင်ပါစီကိုလက်ရဖမ်းဆီးနိုင်သည့်အတွက်ချီးကျူးထောမနာပြု၍မဆုံးတော့မိဘပြည်သူညီကိုမောင်နှမများခင်ဗျာအိုင်အိုဒင်းကိုကိုကြီးနှင့်ဖီလိုဆိုဖီမောင်ပါစီဇလန်းလေးဟာဒီမှာပဲအဆုံးသတ်ပြီဖြစ်ပါတယ်နားထောင်ပေးခဲ့ကြတဲ့မိဘပြည်သူပေါင်းစိတ်ချမ်းသာကိုကျမ်းမာစွာဖြင့်တာယာပျော်ရွှင်စရာနေလေးတစ်နေ့ပိုင်ဆိုင်ရပါစေလို့ကျွန်တော်တို့ The Sunflower Channel မှဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာနောက်ရက်တွေမှာလည်းဖတ်ပြပေးသွားမည့်စာအုပ်ဇာတ်လမ်းလေးများကိုနားဆင်ရန်ကျွန်တော်တို့ရဲ့ channel လေးကိုအရောက်လှမ်းခဲ့ကြဖို့ဖိတ်ခေါ်လိုက်ပါတယ်